တချို့တချို့သောမျိုးသမီးတွေမှာဆိုလို့ရှိရင်သူကစူဆိုက်တဲ့တန်တန်စီတီဖြစ်တတ်တယ်ကိုကိုကိုတတ်တည်ခြင်းစိတ်တောင်ပေါက်တယ် ตัวยาดีลาไปဆိုလို့ရှင်ဒါဟိုဒီยาดีลาတယ်ဆိုတာဟာကိုယ့်အတွက်ပြဿနာကြီးစတက်စ်ပေါ့เนาะစတက်စ်ဖို့ကွန်ဒီရှင်တစ်ခုလို့ယူဆရတယ်လို့များပါတယ်အဲ့ဒီအတွက်ကြောင့်သူဟာသူ့ကိုယ်သူစိတ်ဖိစီးမှုဖြစ်နေတယ်လို့သူများဟိုလေသူဟာသူ့ရဲ့စိတ်ဖိစီးမှုတွေကိုဖော်ပြတဲ့အနေနဲ့ဒေါသကြီးထွက်ပြတာရှိတယ်တချို့ကြောင့်လည်းအလုံးဝ aggressive manner နဲ့ပေါ့เนาะသူ့ကိုနေကောင်းလားမင်းတောင်မှငါကနေမကောင်းနဲ့ရုပ်ပေါင်းနေလို့လားဒါမျိုးချက်ချင်းပြန်ပြီးတော့ရန်တွေ့တာပေါ့เนาะအဲ့လိုမျိုးတွေတော်တော်များများတွေ့ရတယ် အဲ့အဲ့လိုမျိုးဆိုလို့ရှိရင်ဒီဘေးကကိုယ့်ရဲ့ပတ်ဝန်းကျင်ကိုမိသားစုကိုအိမ်သားနောက်ပြီးတော့ကိုယ်တငယ်ချင်းတွေပေါ့နော်တငယ်ချင်းတွေကနားလည်ရမယ်အဲသူဒီအားကြောင့်မှာသူ့ရဲ့ငိုစိတ်ရင်းရတော့ဒီလိုမဟုတ်ရှာပါဘူးအဲဆိုတာမျိုးလေးကိုနားလည်ပေးရမယ်ပြီးရင်သူ့အစ်ကိုအစ်ကိုမှုတွေပေးရမယ်အတတ်နိုင်ဆုံးသူ့ကိုစောင့်ရှောက်ပေးရမယ်အဲအဲ့ဒါမှာတချို့တချို့သောမျိုးသမီးတွေမှ
light on me. Allow to say Kanzamuri, Pientan Eluri. She, Bono, Alumni Pilla resolution lay. Go and meet Azua. Do Luada say worry. Piata bebo, Siawen, Tajonas Siawen, Piata bebo, do go ran out of Tini, Mamma. Do go ran out of Halle, do go to Namlet, the food solution. Be a goya in da, goya needs a son door. The relation of Bono, to go, the Siawen, the Jonas Siawen, Piata, people, Lua Bare, Nale, people, Lua De, to your decondition, a Bajam Chite, Surago, Tishi Biro, Tau, Pisha, people, Lua Bare. Amuse me, Nature, Amuda Nature, or Longwa Matuli, Matura Kataro, Amuda Nine, tomorrow, Longwa Nale, Biba, Longwa tomorrow, China, Biba, Hedilum, Yubio, or Catabono. Tabi me, Zamani, Jambi Luraro, Goya amuse me, Goya relation woo. Nitan a gee beba. Tan yours in a gee beba, Nui twin moon and Nale beba, Lua Joluba. CFAM, caring for well-being.